မင်္ဂလာပါရှင်။ဘတ်စကိုက်တင်ကြရေးမှကြိုဆိုပါရရှင်။ဒီချဲကတော့တတိယရိုင်းကိုတင်ကြပေးနေတယ်။ဒီချဲတင်တာပဲဖြစ်ပါတယ်။ဒီချဲတို့ဒီနေ့မှအတူတူလေ့လာရမယ့်ဘာသာရပ်လေးကတော့တင်ချာဘာသာရပ်လေးဖြစ်ပါတယ်နော်။တင်ချာမှာဒီနေ့ဆိုရင်ဒီချဲတို့ကဘယ်အကြောင်းအရာလေးကိုလေ့လာမလဲဆိုရင်နော်အခန်း၈ကိုရောက်ပါပြီ။အခန်း၈မှာဆိုဒီချဲတို့က background နဲ့ဇာတ်များကိုလေ့လာရမှာနော်။ဒါဆိုရင်ဒီချဲတို့က background ဘိုင်းကိုဒီချဲတို့ကကြည့်တက်သွားပြီဆိုရင်ဒီတစ်ခေါက်က grad တွေကိုကိုယ်တိုင်ရေးဆွဲတာကိုဒီချဲနဲ့တူလေးကျင့်ရမှာဖြစ်ပါတယ်။ဒါဆိုရင်အခုဒီချဲတို့တူတူလေးကျင့်ရမယ့်သင်ခန်းစာလေးကတော့ grad များကိုရေးဆွဲခြင်းပဲဖြစ်ပါတယ်ရှင်။ဟုတ်ပြီ။ကဲဒါဆိုရင်ဒီပုံလေးကိုကြည့်မယ်နော်။ကျောင်းလုပ်ငန်းပြိုင်ပွဲအတွက်တဲ့စာရင်းပြည့်သွင်းထားတဲ့တတိယရန်ခါခွေးကကျောင်းသားအရေးအတွက်ကိုဇာတ်ထဲမှာပြထားတယ်။အဲ့တော့ဇာတ်လေးကိုကြည့်ပြီးတော့ background ကိုလုပ်ကြည့်ရအောင်။ဒီမှာဒီချေတို့အပေါ်ဆုံးကဇာတ်လေးကိုကြည့်မယ်နော်။ကျောင်းလုပ်ငန်းပြိုင်ပွဲအတွက်တတိယရန်ခါခွေးကကျောင်းသားများတဲ့နော်။ဇာတ်ရဲ့ခေါင်းစဉ်လေးကိုပေးထားတယ်။ခေါင်းစဉ်လေးကိုပြန်ပြောပြပါအောင်။ကျောင်းလုပ်ငန်းပြိုင်ပွဲအတွက်တတိယရန်ခါခွေးကကျောင်းသားများကဒါသူပေးထားတဲ့နာမည်လေးနော်။ပြီးတော့ဇာတ်ကိုကြည့်လိုက်တော့ကျောင်းလုပ်ငန်းအမည်ကျောင်းလုပ်ငန်းအမည်ကဘာတွေလဲ?ဂျာမန်စကားပြောပြိုင်ပွဲရှိတယ်၊ကဗျာရွတ်ပြီးတော့စာစီစာကုန်းရေးခြင်း၊ပကြီးဆွဲခြင်းဆိုပြီးတော့ကျောင်းလုပ်ငန်းအမည်တွေကိုသူဇာတ်လေးဆွဲပေးထားတယ်။အဲ့ဒီမှာပြိုင်ပွဲလေးတွေမှာပြိုင်တဲ့ကျောင်းသားအရေးအတွက်ကိုလည်းအောက်မှာပေးထားတယ်။ဂျာမန်စကားပြောမှာဆိုရင်ကျောင်းသားအရေးအတွက်က9ရောက်၊ကဗျာရွတ်မှာဆိုရင်6ရောင်စာစီစာကုန်းရေးခြင်းမှာဆိုရင်13ရောင်ပကြီးဆွဲခြင်းမှာဆိုရင်12ရောင်ဆိုပြီးတော့သူဇာတ်လေးနဲ့ပေးထားတယ်။ဒါဆိုရင်ဒီချေတို့ကဒီဇာတ်လေးကိုကြည့်ပြီးတော့ background ကိုဆွဲရမယ်နော်။ဒါဆိုရင်ဒီချေတို့အရင်ဆုံး background ကိုဆွဲတဲ့အခါမှာ background ဆွဲသားပုံလေးတွေကိုအဆင့်လိုက်ရှင်းပြထားတာလေးကိုအရင်ကြည့်မယ်။ background ဆွဲသားပုံနံပါတ်1ကခေါင်းစဉ်ရေးပါတဲ့။ပြန်ပြောကြည့်မယ်နော်။နံပါတ်1ကဘာလုပ်ရမလဲ?ခေါင်းစဉ်ရေးပါ။ဟုတ်ပြီ။နံပါတ်1ကတော့နံပါတ်2ကကြတော့ကျောင်းလုပ်ငန်းအမျိုးအမည်များကိုအလျားလိုက်ရေးပါတစ်ခါလောက်ပြန်ပြောပါအောင်ကျောင်းလုပ်ငန်းအမည်များကိုအလျားလိုက်ရေးပါနံပါတ်1သည်ခေါင်းစဉ်ရေးမယ်နံပါတ်2ဒုတိယအဆင့်သည်ကျောင်းလုပ်ငန်းအမည်လေးတွေကိုအလျားလိုက်ရေးမယ်အဲ့တော့ဒီချေတို့က background မှာအလျားလိုက်မြင်းမှာဘာရေးရမလဲဆိုရင်ကျောင်းအလုပ်ငန်းအမည်ကိုရေးရမယ်နော်နံပါတ်3 step 3ကကြတော့downline scale တွင်လူအရေးအတွက်ကိုရေးပါတဲ့ downline scale ကိုရေးမယ်အလျားလိုက်ကိုဖြည့်ပြီးသွားရင်နံပါတ်3သည် downline scale ကိုရေးမယ် downline scale ကိုရေးတဲ့အခါမှာဒီချဲတို့သည် downline scale ဆိုတာကအရေးအတွက်တွေကိုပြောတာပါအရေးအတွက်ကိုရေးတဲ့အခါမှာအကြီးဆုံးဂိမ်းအတွက်ကိုစဉ်းစားပြီးတော့ scale တွေချရမယ်ဒီဇာတ်ထဲမှာဆိုရင်အကြီးဆုံးဂိမ်းကဘယ်လောက်လဲဆိုရင်စာစီစာကုန်းရေးခြင်းဖြစ်တဲ့13ရောက်ဒီအကြီးဆုံးဂိမ်းမို့လို့downline scale ကိုဆွဲတဲ့အခါမှာလဲ73 ठी ပါအောင်လို့ဒီချေတို့ကတစိတ်ချင်းစီကို scale တစိတ်ချင်းစီကို1 scale တတ်မှတ်မလား2နဲ့တတ်မှတ်မလား3နဲ့တတ်မှတ်မလား5နဲ့တတ်မှတ်မလားဆိုပြီးတော့တစိတ်ချင်းစီ scale တွေကိုတတ်မှတ်ရမယ်အကြီးဆုံးက73ဖြစ်တဲ့အတွက်ဒီ bar graph ဒီ73 ठी ကိုပါဝပါရမယ် scale တွေဆွဲပေးရမယ်เนาะအဲ့ဆိုရင်ပြန်ပြောရအောင်နံပါတ်1ဘာလို့ပေးရမလဲခေါင်းစဉ်ရေးမယ်နံပါတ်2ကအလျားလိုက်ကလုပ်ငန်းတွေကိုရေးမယ်ဒီမှာဆိုရင်ကျောင်းလုပ်ငန်းတွေပေးထားတဲ့အတွက်အလျားလိုက်မှာကျောင်းလုပ်ငန်းတွေဖြည့်မယ်ဒုတိယတတိယပေါ့နော်တတိယသည်ဘာလုပ်ရမလဲဆိုရင် downline scale မှာအရေးအတွက်တွေအတွက်ကိုစဉ်းစားပေးရမယ်အရေးအတွက်ကိုစဉ်းစားတဲ့အခါမှာဇာတ်ထဲကအကြီးဆုံးဂိမ်းကိုချိန်ပြီးတော့စဉ်းစားရမယ်အကြီးဆုံးဂိမ်းက73ဖြစ်တဲ့အတွက်ဒီချေတို့ရဲ့ downline scale သည်73 ठी ကိုတေချာပေါက်ပေါအောင်ဆွဲပေးရမယ်အဲ့ဒီမှာဆွဲတဲ့အခါမှာလဲ downline scale တစ်ခုကိုတကွက်ကိုတစ်နှုံးနဲ့သတ်မှတ်ခြင်းလဲရတယ်တကွက်ကိုနှစ်နှုံးနဲ့သတ်မှတ်ခြင်းလဲရတယ်ဟုတ်ပြီနော်ကဲ step 4အဆင့်၄ကကြတော့ downline scale အတွက်အညွှန်းရေးပါတဲ့ဒီချက်တို့က scale တွေကိုနံပါတ်စဉ်လေးတွေကိုအမှတ်စဉ်တက်ပြီးသွားရင်အဲ့ဒီ downline scale ကဘာကိုရည်ညွှန်းတာပါလဲဆိုတော့အညွှန်းကိုရေးပေးရမယ်ဟုတ်ပြီနောက်ဆုံးအဆင့်ဒီဒီချက်တို့ကသူပေးထားတဲ့ဇာတ်ကအရေးအတွက်ကိုကြည့်ပြီးတော့မှလုပ်ငန်းတစ်ခုစီအတွက်နဲ့ကျောင်းသားအရေးအတွက်တိုင်တွေကိုဆွဲပေးရမှာပါ။ဟုတ်ပြီ။ဒါဆိုရင်အားလုံးပေါင်း step နှစ်ခုရှိလဲဆိုတော့အဆင့်5ဆင့်ရှိပါတယ်။ပြန်ပြောကြည့်ရအောင်။ပထမဆုံးအဆင့်ဘာလုပ်ရမလဲ။ခေါင်းစဉ်ရေးမယ်။နံပါတ်1အဆင့်ဘာလုပ်ရမလဲ။ကျောင်းလုပ်ငန်းအမျိုးအမည်တွေကိုရေးမယ်။ဟုတ်ပြီ။နံပါတ်3အဆင့်ကဘာလုပ်ရမလဲ။
downline skin အရေအတွက်တွေကိုရေးမယ်အကြီးဆုံးကိန်းအတွက်ကိုတိုင်တိုင်ဆွဲနိုင်ဖို့အတွက် downline skin တစိမ့်စီကိုတံမိုးတွေတတ်မှတ်ပေးရမယ်နံပါတ်4ပါလို့ရမလဲ downline skin အတွက်အညွှန်းရေးမယ်နောက်ဆုံးအဆင့်5ကအညွှန်းတစ်ခုလုပ်ငန်းတစ်ခုစီအတွက်ကျောင်းသားအရေအတွက်တိုင်တွေကိုနောက်ဆုံးအဆင့်မှာဆွဲရတော့မယ်ဟုတ်ပြီကဲဒါဆိုဒီချက်နဲ့အတူတူလုပ်ကြည့်ရအောင်အဲ့တော့နံပါတ်1ခေါင်းစဉ်ရေးပါဆိုတဲ့အတွက်ဒီကျတို့ခေါင်းစဉ်ကိုရင်စဉ်းစားတော့မယ်ဒီမှာသူတစ်ဆိုပြီးတော့မြားလေးထုတ်ပေးထားတယ်เนาะအညွန့်လေးပေးထားတယ်တစ်သည်ကျောင်းလုပ်ငန်းပြိုင်ပွဲအတွက်တတိယရန်ခါကြီးကចောင်းသားများဆိုတဲ့ဇယားကခေါင်းစဉ်လေးကိုပြန်ရေးရုံမယ်အဲ့ဒီမှာဒီကျဲကရေးဒီကျဲကရေးလိုက်ပါပြီခေါင်းစဉ်လေးရေးလိုက်မယ်ကျောင်းလုပ်ငန်းပြိုင်ပွဲပြီးရင်နံပါတ်1နှစ်အစဉ်မလောက်ရမလဲလုပ်ငန်းအမည်တွေကိုရေးမယ်ဆိုတော့အလျားလိုက်မှာရေးမယ်သူကတော့ဥပမာလေးနံပါတ်1မှာဥပမာလေးကြောင့်အကြမ်းစကားပြုတ်ကိုရေးပေးထားတယ်ဒါဆိုရင်နောက်ကလုပ်ငန်းလေးတွေစိုက်ရေးမယ်ပြီးတော့ရင်ကြပြာရွတ်ရှိမယ်စာစီစာကုန်းရေးခြင်းရှိမယ်ပြီးနောက်ဆုံးကပါလေပကြီးဆွဲဟုတ်ပြီအလျားလိုက်ကအကွက်လေးတွေဖြည့်ပြီးသွားရင်ဒီတစ်ခါ downline scale တစ်ကွက်ချင်းစီကနင်ပြီးတော့ scale လေးတွေကိုတတ်မှတ်ရမယ်သူပေးထားတာသည်၃ညကနေ၅ထိပေးထားတယ်၅ထိပေးထားတယ်ဆိုမှတော့ဒီချက်ကဒစိတ်ကို1နှုံးနဲ့ဆွဲထားတယ်ဆိုရင်ဒီချက်တို့က၅ပြီးသွားရင်အပေါ်ကအကွက်လေး၂ကွက်ကိုဖြည့်ကြည့်လိုက်ပါ၅ပြီးတော့6 9 8 9 10ပြီးရင်ပါလာမလဲ17 12 13 14အပေါ်ဆုံးဒီ15ဟုတ်ပြီရမလားရပြန်ဆိုရင်နောက်ဆုံးဘာလုပ်ရမလဲအဆင့်လေးမှာscale တွေတက်မှတ်ပြီးသွားရင်အဲ့ scale တွေကဘာကိုရည်ညွှန်းတာပါလဲဆိုတော့အညွှန်းရေးပေးရမယ်။ကဲအညွှန်းရေးပေးရမယ်ဆိုကြည့်လိုက်တော့ဇယားကိုကြည့်လိုက်မယ်။တချို့တို့ကဒီ3515ဆိုတာဘာအကြောင်းကိုရေးထားတာလဲ။ចောင်းသားအရေးအတွက်ကိုရေးထားတာမို့လို့ចောင်းသားအရေးအတွက်ရေးမယ်။ကဲနောက်ဆုံးအဆင့်ဘာလုပ်ရတော့မလဲ။လုပ်ငန်းတစ်ခုစီအတွက်ចောင်းသားအရေးအတွက်ဒီကိုတချို့တို့တိုင်နေဆွဲရတော့မယ်။ကဲဂျာပန်စကားပြောမှာကဘယ်နည်းရောက်လဲ။ကိုရောက်မို့လို့တကယ်လို့တိုင်လေးသည်ကိုထိဆွဲထားတယ်။ကြပြာရွက်ကိုကြည့်ပါဘယ်နှယောက်ရှိမလဲ6ယောက်6ယောက်ဆိုတော့တိုင်လေးဆွဲမယ်6တိုင်။စာစီစာကုန်းရေးခြင်းကိုကြည့်ပါအောင်။စာစီစာကုန်းရေးခြင်းကတကယ်လို့က13ယောက်မို့လို့13ထိတိုင်လေးဆွဲမယ်။ပကြီးဆွဲခြင်းက12ယောက်မို့လို့တကယ်လို့က12ထိတိုင်လေးတွေဆွဲမယ်။ဟုတ်ပြီနော်။ကဲဒါဆိုရင်လေ့ကျင့်ခန်းလေးတူတူလုပ်ကြည့်ရအောင်။မိကုံးလေးကိုဖတ်ကြည့်ရအောင်။နံပါတ်4တတိယရန်ခါခွေးကအចောင်းသားများကြိုက်တဲ့အယောင်တွေနဲ့အចောင်းသားအကြီးအတွက်ကိုအောက်ကဇယားမှာပြထားတယ်ဘာဂရက်ဆွဲပါကဲဒီမှာဇယားလေးပေးထားတယ်အចောင်းသားတွေကြိုက်တဲ့အယောင်နော်ခေါင်းစဉ်ကြီးကအចောင်းသားတွေကြိုက်တဲ့အယောင်ပြီးတော့အယောင်နေပေးထားတယ်နီစိမ့်ပြပန်းယောင်အချားဆိုပြီးတော့ပေးထားတယ်ပြီးတော့စုစုပေါင်းအចောင်းသားအကြီးအတွက်တွေဘယ်အယောင်လေးကိုတော့ဘယ်အចောင်းသားအကြီးအတွက်ကကြိုက်ပါတယ်ဆိုပြီးတော့ပေးထားတယ်အနီလေးဆိုရင်10ယောက်အစိမ့်ဆိုရင်6ယောက်အပြာဆိုရင်3ယောက်ပန်းယောင်ဆိုရင်14ယောက်ကြိုက်တယ်ပြီးတော့တခြားသောအယောင်တွေကို9ယောက်ကကြိုက်တယ်တဲ့ဒါဆိုရင်ចောင်းသားအလုံးပေါင်းကိုလည်းသူပေးထားတယ်စုစုပေါင်းကအယောင်40ဆိုပြီးတော့သူပေးထားတယ်เนาะဒီဇယားလေးကိုတော့ဒီချေတို့ကပေးထားပြီးသွားပြီအဲ့ဇယားလေးကိုချီပြီးတော့ဘာလုပ်ခိုင်းတာလဲဆိုတော့ဘာဂရက်ကိုဆွဲခိုင်းတာဟုတ်ပြီအဲ့တော့ဘာဂရက်လေးဆွဲမယ်အခုဆွဲရင်ဒီချေတို့ကအလုံးပေါင်းအဆင့်5ဆင့်ရှိတယ်ပြောကြည့်မယ်နံပါတ်1အဆင့်ဘာလုပ်ရမလဲခေါင်းစဉ်ခေါင်းစဉ်လေးကဇယားတဲ့ကခေါင်းစဉ်လေးတူတူပဲเนาะចောင်းသားတွေចိုက်တဲ့အយ៉ាងခေါင်းစဉ်ပြီးသွားရင်နောက်ပါဒုတိယဆင့်ကဘာလုပ်ရမလဲအလျားလိုက်ကနမဆင်တွေကိုတချို့တို့ရေးပေးရမယ်အလျားလိုက်သည်အយ៉ាងနေမှုလို့ဒီမှာအយ៉ាងလေးတွေကိုတကွက်ချင်းစီရေးသွားမယ်အနီပြီးတော့အစိမ့်ပြီးရင်အပြာရောင်ပြီးရင်ပန်းရောင်ပြီးရင်တခြားသောအយ៉ាងနေတခြားကဲနံပါတ်2ဆင့်တည်ပြီးသွားရင်နံပါတ်3အဆင့်မလောက်ရမလဲ scale တွေတတ်မှတ်ရတော့မယ်เนาะ scale တွေတတ်မှတ်တဲ့အခါမှာဒီချေတို့ကចောင်းသားအရေးအတွက်ကိုကြီးလိုက်တဲ့အခါမှာအယောင်တွေမှာအကြိုက်ဆုံးအယောင်လူကြိုက်အများဆုံးယောင်သည်ပန်းယောင်က14ထိကြိုက်တာဆိုတော့သိကြတယ်ဒီဇယားကွက်ကိုဆွဲတဲ့အခါမှာ14ထိပါအောင်ဆွဲပေးရတော့မယ်စုစုပေါင်းနဲ့တော့မဆိုင်ဘူးเนาะစုစုပေါင်းကအယောင်40ကစုစုပေါင်းကိုတတ်မှတ်ပေးထားတာဒီချေတို့ဇယားဆွဲတဲ့grade ဆွဲတဲ့အခါမှာကြတော့အယောင်တွေကြိုက်တဲ့အယောင်တွေရဲ့အများဆုံးကိုပဲကြည့်ပြီးဆွဲရမယ်နော်ကြိုက်တဲ့အယောင်တွေပန်းယောင်က14ထိရှိတာမို့လို့14ယောင်ကလူကြိုက်အများဆုံး14ထိပေါအောင်ဆွဲမယ်ဒါဆိုရင်ဒီကျဲတို့ကစမှတ်ရင်ဆိုရင်ဘယ်ကနေစရမလဲ3ညကစရမယ်တကွက်ကို1နှုံးနဲ့ဆွဲလဲရတယ်တကွက်ကို1ထားပြီးတော့ဆွဲလဲရတယ်
ဒီထဲမှာတချဲတို့ကတကွက်ကိုတနှုံးနဲ့ဆွဲလိုက်တော့ငါးကွက်မြောက်သည်ငါ10ကွက်မြောက်ဆိုရင်30နောက်ဆုံးအပေါ်မှာ15အဲ့ဒါဆိုရင်အလူကြိုက်အများဆုံး14ထိဆွဲမယ်ဆိုတော့တချဲတို့15ထိဆွဲမယ်ဆိုရင်14ပါပါဖြစ်တဲ့အတွက်လုံလောက်ပြီเนาะဒါဆိုရင်တချဲ15ထိဆွဲလိုက်မယ်ကဲပြီးသွားရင်နောက်ဒုလေးနံပါတ်4အဆင့်ကဘာလုပ်ရမလဲစကေးတွေတက်ပြီးသွားရင်အဲ့ဒီစကေးရေအတွက်ဒီဘာကိုရည်ညွှန်းတာလဲဆိုတော့အညွှန်းစာရေးရမယ်တချို့တို့3ညတို့5တို့10တို့15တို့ဒီဘာတွေရဲ့အရေးအတွက်လဲចောင်းသားအရေးအတွက်အဲ့ဒါမဟုတ်လို့ចောင်းသားအရေးအတွက်လို့ရေးမယ်ကဲပြီးသွားပြီဇာတ်လေးကတော့ပြည့်စုံသွားပြီနောက်ဆုံးတဆင့်ကျန်သေးတဲ့ဘာအဆင့်လဲတိုင်နေဆွဲရတော့မယ်ဟုတ်ပြီအဲ့ဒါဆိုရင်အနီရောင်ကနေဆွဲရအောင်အနီရောင်လေးကိုចောင်းသားဘယ်လောက်ကြိုက်တာလဲ10ယောက်ဆိုတော့30ထိတိုင်းလေးဆွဲမယ်ပြီးတော့တချို့တို့အစိမ့်ဒီဘယ်နှယောက်ကြိုက်လဲ6ယောက်ဒါဆိုရင်6ထိကိုတိုင်းလေးဆွဲမယ်အပြာလေးကရောဘယ်နှယောက်ကြိုက်လဲအပြာလေးကို3ယောက်မို့လို့3ထိဆွဲမယ်ပန်းရောင်လေးကပန်းရောင်လေးကဘယ်နှယောက်ကြိုက်လဲဇရာလေးကိုကြည့်မယ်14ဒါဆိုရင်တချို့တို့ဘယ်ထိဆွဲရမလဲပန်းရောင်တိုင်းဒီ14ထိဆွဲပေးရမယ်14အချားအယောင်ကို9ယောက်ကြိုက်ပါတယ်တဲ့ဒါဆိုရင်တခြားသောအယောင်တွေပေါ့နော်တခြားသောခရမ်းတွေဖြစ်ချင်းဖြစ်မဲ့အမဲတွေဖြစ်ချင်းဖြစ်မဲ့အဲ့ဒီအယောင်တွေကို9ယောက်ကြိုက်တာမို့လို့9ထိဆွဲလိုက်ရင်ဒီချေတို့ရဲ့သူဆွဲခိုင်းတဲ့ဘာဂရက်လေးကလုံးဝကိုပြီးပြည့်စုံသွားပါပြီဒါဆိုရင်တသားမမီတို့အဆင်ပြေမလားကဲနောက်ဒီလေ့ကျင့်ခန်းလေးတစ်ခုလည်းအတူတူလုပ်ကြည့်ရအောင်เนาะနံပါတ်5ကြကြောရဲ့အိမ်ကနေအကွာအဝေးတွေကိုအောက်ကဇရာမှာပြထားတယ်ဘာဂရက်ဆွဲပါတဲ့ကဲခဏလိုပဲဇရာကိုအရင်လေ့လာကြည့်မယ်ဇရာရဲ့ခေါင်းစဉ်လေးကကြကြောရဲ့အိမ်ကနေအကွာအဝေးတဲ့နေရာတွေပေးထားတယ်နေရာတွေကကြောင်းကားမတိုင်းဖယားဆေးရုံဈေးဆိုပြီးတော့သူ့အိမ်ကနေနေရာတွေရဲ့အကွာအဝေးပေးထားတယ်အကွာအဝေးကိုကိုဇရာဘာနဲ့ပြလဲဆိုတော့မီတာနဲ့ပြတယ်နော်မီတာနဲ့ပြတာမို့လို့သူ့အိမ်ကနေကြောင်းတိဆိုရင်900မီတာအဝေးပါတဲ့သူအိမ်ကနေကြကြောအိမ်ကနေကားမတိုင်ထိဆိုရင်200မီတာထိဝေးတယ်ကြကြောအိမ်ကနေဖျားထိဆိုရင်လည်း400မီတာထိဝေးတယ်ကြကြောအိမ်ကနေဆေးရုံထိဆိုရင်ရော800မီတာဝေးတယ်ကြကြောအိမ်ကနေဈေးထိဆိုရင်ရော600မီတာဝေးပါတယ်ဆိုပြီးတော့သူအိမ်ကနေအကွာအဝေးတွေကိုဇရာနဲ့ပြထားတယ်ဒါလေးတွေကိုဒီချင်းနဲ့ဘာဂရက်ဆွဲမယ်ကဲဘာဂရက်ဆွဲမယ်ဆိုရင်နံပါတ်1အဆင့်ပါလေခေါင်းစဉ်ကဇရာရဲ့ခေါင်းစဉ်လေးကြကြောရဲ့အိမ်ကနေအကွာအဝေးကဲနမတ်တချို့တို့နမတ်စဉ်တပြီးသွားပြီဆိုတော့နှစ်အဆင့်ကဘာလုပ်ရမလဲအလှရလိုက်တံမိုးတတ်မှတ်ရမယ်နော်ဒီနေရာမှာတချို့တို့ကထူးခြားချက်လေးကတော့တချို့တို့ဒီအလှရလိုက်တံမိုးနေရာမှာသူကဥပမာလေးပေးထားတယ်ចောင်းကို तू ကဒေါင်းလိုက်စကေးပုံစံနဲ့ဆွဲထားအောင်မို့လို့နေရာဒီကိုတတ်မှတ်ပြီးတော့မယ်နော်ဒါဆိုရင်ចောင်းပြီးသွားရင်နောက်နေရာတစ်ခုကဘာလဲကားမှတ်တိုင်ပြီးရင်ဖျားပြီးရင်ဆေးုံပြီးသွားရင်ဈေးဟုတ်ပြီကဲဒါဆိုရင်ဒီခါလှဲနေတဲ့လျားလေးပေါ့နော်ဇရာလေးကို तू ကပုံစံမတူအောင်ဆွဲထားတာနော်ဒီခါအလှရလိုက်အလျားကိုစဉ်းစားမယ် तू ကြတော့ scale တစ်ခွက်ချင်းစီကိုစဉ်းစားရတော့မယ်အဲ၃ညကနေဒီကျဲတို့ကအလုံးပေါင်းဒီဇရာလေးကိုကြည့်လိုက်တဲ့အခါမှာ600အထိအ800အထိဒီအများဆုံးအကွာအဝေးเนาะဒါဆိုရင်ဒီကျတော့300နဲ့800အထိကိုပအောင်ဆွဲရတော့မှာဒါဆိုရင်တကွက်ကိုအရင်မှဆွဲထားခဲ့တဲ့အတိုင်းတကွက်ကိုတစ်နှုံးဆွဲမယ်ဆိုဒီကျတော့အကွက်ပေါင်း800ဆွဲရတော့မှာတကွက်ကိုနှစ်နှုံးဆွဲမယ်ဆိုလည်းအကွက်ပေါင်းအများကြီးဆွဲရတော့မှာเนาะဒါဆိုရင်ဒီကျတော့ကအများကြီးမဆွဲဘဲနဲ့တကွက်ကို800အထိပအောင်ဆွဲမယ်ဆိုရင်တကွက်ကို100နှုံးနဲ့ဆွဲကြည့်မယ်ဟုတ်ပြီเนาะတကွက်ကို100နှုံးနဲ့ဆွဲကြည့်လိုက်မယ်ဆိုရင်300ပြီးတော့100ဒုတိယကွက်ဒီ200တတိယကွက်ဒီ300စတုထကွက်ဒီ400ငါးကွက်မြောက်က500ဟုတ်ပြီဒါဆိုရင်600 900 800 900 1000 1000ဆိုရင်800ဆိုတာပါမလားမပါဘူးလားပါတယ်เนาะ800ဒီပေါင်းဆွဲရမယ်ဟုတ်ပြီပြီးတော့ရေချေတို့စကေးသတ်မှတ်ပြီးတော့ရင်အဲ့စကေးတွေရဲ့အညွှန်းတက်မယ်ဒါကဘာအညွှန်းလဲဆိုတော့အကွာအဝေးမီတာတွေကိုပြောတာမဟုတ်လို့အကွာအဝေးမီတာကဲပြီးရင်တသားမမျိုးနဲ့အတူဒီချေနောက်ဆုံးအဆင့်ဘာလုပ်ရတော့မလဲတိုင်နေဆွဲရတော့မယ်เนาะတိုင်နေဆွဲတဲ့အခါမှာចောင်းကိုသူဆွဲပေးထားတယ်ចောင်းသည်900မီတာမို့လို့900ထိဆွဲထားတယ်ကဲပြီးတော့တချို့တို့ကကားမှတ်တိုင်ကဘယ်လောက်မီတာလဲဇရာလေးကိုကြည့်လိုက်တော့200မီတာဆိုတော့200ထိဆွဲမယ်200မီတာဆိုရင်တချို့တို့က200ထိဆွဲမယ်200ထိဆွဲတဲ့အခါမှာတသားမီတို့ကပေတံလေးတွေကိုတုံးပြီးတော့ဆွဲပေးရမယ်เนาะ
အဲ့တော့နှစ်ရာဆိုရင်ဒီထိဆွဲပေးရမယ်တကွက်ကိုတရာဆိုတော့နှစ်ကွက်နှစ်ရာဆိုတော့ဒီလိုဒီထိဆွဲမယ်ပြီးတော့ရင်ဖျားသည်ဘယ်ထိဆွဲရမလဲဖျားသည်၄ရာဆိုတော့ဒီလို၄ရာသည်ပမာရှိမလဲတကွက်ကိုတရာနှုံးနဲ့၄ကွက်မြောက်မှာဖျားရှိမှာဆိုတော့ဒီချက်ကိုဒီထိဆွဲပေးရမယ်ကွက်ကိုတိုင်လေးဆွဲကြည့်မယ်နော်စီးရုံသည်၈၀၀မီတာဆိုတော့၈၀၀သည်ဘယ်နှကွက်မှာရှိမလဲဟုတ်တယ်စီးရုံကဒီနားလေးမှာရှိမယ်ဒီထိကိုတိုင်လေးဆွဲမယ်နောက်ဆုံးဈေးလေးက၆၀၀ဆိုတော့၅၀၀ပြီးတော့ဒီမှာ၁၀၀၆၀၀မှာဈေးရှိမယ်အဲ့တော့ဒီနားထိကိုသသောင်းမီတို့တိုင်လေးတွေဆွဲမယ်အယောင်လေးတွေကိုချဲကြည့်မယ်ဟုတ်ပြီနော်ဒါဆိုရင်ဒီချဲတို့ရဲ့ဘာဂရက်သူဆွဲခိုင်းတာဒီပြည့်စုံသွားပါပြီကလေးချင်းငန်းလေးတွေလောက်ကြည့်ရအောင်လေးချင်းငန်းကနံပါတ်1ចောင်းသား5ယောက်တည်တဲ့စာကြည့်လိုက်မှာယခုလ5ရန်ထားသောစာအုပ်အရေအတွက်ကိုဘာဂရက်တွင်ပြထားသည်ចောင်းသား1ယောက်စီကစာအုပ်မြည်များစီ5သနီးတဲ့ဒါကကြတော့ဘာဂရက်ကိုကြည့်ပြီးတော့ဒီချဲတို့ကိုအရေအတွက်လေးတွေကိုတသားမမီတို့မေးတာခဏကဒီချဲပြောလိုက်တာကဘာဂရက်ဆွဲသားနည်းကိုပြောတာကဲဒါလေးကိုလည်းအတူတူဖြည့်ကြည့်ရအောင်ဂရက်လေးကိုကြည့်လိုက်တော့ဂရက်ရဲ့ကောင်းစဉ်လေးကိုကြည့်ပါအောင်ဘာကောင်းစဉ်လဲစာကြည့်တိုင်းမှာငားထားသောစာအုပ်ပြီးတော့အောက်မှာတယောက်ချင်းစီငားထားတဲ့နာမည်တွေပြီးတော့စကေးလေးတွေကစာအုပ်အရေအတွက်ဟုတ်ပြီကဲနီနီကနေအရင်စကြည့်အောင်နီနီကဘယ်နှအုပ်ငားခဲ့လဲဟုတ်ပြီဒါဆိုရင်ဒီချက်ကဘယ်နှုတ်ငားခဲ့လဲသိချင်စကေးတစ်ခုဒီဘယ်နှကွက်နှုံးနဲ့ဆွဲထားလဲဆိုတာကြည့်ရမယ်နော်တကွက်ကိုဘလောက်စကေးနဲ့ဆွဲထားလဲဆိုရင်၃ညကနေ၅ဆိုတော့၃ညပြီးတော့၁၂၃၄၅တေးကြရဲတကွက်ကိုတက်နှုံးနဲ့ဆိုရင်ဒီချဲတို့ကတကွက်ကိုစအုပ်တအုပ်နှုံးနဲ့သူဆွဲထားပြီเนาะဟုတ်ပြီကဲနီနီကိုကြည့်မယ်နီနီရဲ့တိုင်လေးကိုကြည့်ပါဘယ်ထိဆွဲထားလဲ၈ထိဆွဲထားတယ်ဆိုတော့နီနီကဘယ်နှအုပ်ဖြစ်သွားမလဲ၈ကွက်ဆိုရင်၈အုပ်เนาะဒါဆိုတော့နီနီက၈အုပ်ငားခဲ့တယ်ထွန်းထွန်းရောထွန်းထွန်းဘယ်နှအုပ်ငားခဲ့မလဲထွန်းထွန်းရဲ့တိုင်လေးကိုကြည်လိုက်တော့ထွန်းထွန်းက9ထိဆွဲထားတာဆိုတော့ထွန်းထွန်းက9အုပ်9ခဲ့တယ်။စီစီကိုဆက်ကြည့်ပါစီစီကဘယ်နှအုပ်လဲ9အုပ်9အုပ်ဆိုတော့စီစီက9ထိဆွဲထားတာမို့လို့9အုပ်လင်းလင်းကိုကြည်ပါလင်းလင်းဘယ်နှအုပ်လဲလင်းလင်းက4အုပ်ပြီးတော့တင်တင်ကဘယ်နှအုပ်ဖြစ်သွားမလဲတင်တင်ကလည်း9အုပ်ဒါဆိုရင်ဒီချဲတို့က9အုပ်စီ9ခဲ့တဲ့ចောင်းသား2ယောက်ကိုပြောပါဆိုရင်ဘယ်သူနဲ့ဘယ်သူဖြစ်သွားမလဲထွန်းထွန်းနဲ့တင်တင်နဲ့ဖြစ်သွားမယ်เนาะဟုတ်ပြီကဲဒါဆိုရင်နည်းလေးမေးကြည့်ဦးမယ်စာကြည့်လိုက်မှာအများဆုံး9ခဲ့တဲ့ចောင်းသားလေးကဘယ်သူလဲနီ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 ကเนาะသူကဘယ်နှအုပ်သေးဆိုတော့အလုံးမောင်ကိုအဲ0 8အုပ်တင်9ခဲ့တာဆိုတော့သူအများဆုံးပဲเนาะအနည်းဆုံး9ခဲ့တဲ့ចောင်းသားလေးကတော့ဘယ်သူဖြစ်သွားမလဲလင်းလင်းเนาะဟုတ်တယ်လင်းလင်းက၄အုပ်ပဲသူငားခဲ့ဟုတ်ပါပြီအဲဆိုရင်နောက်မေးခွန်းလေးတစ်ခုဖြည့်ကြည့်မယ်တတိယရန်ဂါကြီးမှာចောင်းသားများကြိုက်သောအသီးနှံများနဲ့တဲ့ចောင်းသားရေအတွက်ကိုအောက်ပါစရာတွင်ပြထားသည်ဘာဂရက်ဆွဲပါတဲ့ဟုတ်ပြီကဲဒါတော့တသောင်းမီတို့ကိုယ်တိုင်လုပ်ပေးရမှာပါဒီချက်နဲ့ပြောကြည့်အောင်အရင်ဆုံးပြောကြည့်မယ်เนาะကဲနံပါတ်1အဆင့်ပါလောက်ရမလဲခေါင်းစဉ်ကဲခေါင်းစဉ်ဆိုတော့ဘယ်ရောက်ခေါင်းစဉ်သွားကြည့်မလဲစရားကခေါင်းစဉ်ဒါဆိုရင်ခေါင်းစဉ်လေးမှာပါရေးရမလဲတည်သွားပြီပါရေးရမလဲចောင်းသားများကြိုက်တော့အသီးအနှံများဟုတ်ပါတယ်ចောင်းသားများကြိုက်တော့အသီးအနှံများကိုရေးရမှာပါကဲပြီးရင်နောက်တစ်ခုပါဆက်လုပ်မလဲဒုတိယအဆင့်ကအလျားလိုက်အလျားလိုက်ဒီပါတွေပေးထားလဲဆိုတော့အသီးအနှံနေဒါဆိုရင်တသားမိတို့အကွက်လေးထဲမှာအသီးအနှံတွေကိုရေးပါမယ်ဗာအသီးတွေဖြစ်သွားမလဲတရက်တီပန်းသည်ပြီးတော့ရင်နနတ်သည်ပြီးတော့တခြားသောအသီးတွေဟုတ်ပြီကဲပြီးတော့ရင်တတိယအဆင့်ပါဆက်လုပ်မလဲစကေးတွေတွက်တော့မယ်ဟုတ်ပြီဒါဆိုရင်အားလုံးပေါင်းစကေးကိုတွက်လိုက်တဲ့အခါမှာအသီးနှံကိုကြိုက်တဲ့အရေအတွက်အများဆုံးကဘယ်ရေအတွက်လဲ7เนาะပန်းသည်ကိုကြိုက်တာ7ရောက်ဆိုတော့7ကွက်ထိပါအောင်ဆွဲပြင်ရပြီသူပေးထားတာကတကွက်ကိုဘလောက်နှုံးနဲ့လဲတွက်ကြည့်ရအောင်၃ညကနေတကွက်ကိုတကွက်ကိုဒီချဲတို့ကတင်နှုံးနဲ့သွားမလားတကွက်ကိုနှစ်နှုံးနဲ့သွားမလားသွားကြည့်ပါအောင်ဟုတ်ပြီနော်ဒါဆိုရင်ဒီချဲတို့17ထိပါအောင်ဆွဲမယ်ဆိုတော့တကွက်ကိုတင်နှုံးနဲ့ဆွဲလဲလုံလောက်ပါတယ်တကွက်ကိုတင်နှုံးနဲ့ဆွဲမယ်စကေးတွေဆွဲပြီးသွားရင်စကေးတွေဆွဲပြီးသွားတဲ့အခါဒီချဲတို့ဘာဆက်လုပ်ရမလဲဟုတ်တယ်နော်အညွန့်တွေတက်ရအောင်မယ်ဒါဆိုရင်အညွန့်တက်ကြည့်ရအောင်
ဟုတ်ပြီအညွန့်တက်ပြီးတော့နောက်ဆုံးမှာတိုင်လေးဆွဲမယ်เนาะဒါလေးကိုတသားမမီတို့ကိုယ်တိုင်စူးစမ်းပြီးတော့လုပ်ကြည့်ပေးပါတချို့တို့ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲဒီမှာဆိုရင်ဒီချက်ရဲ့အဖြေလေးကိုပြန်ကြည့်ပါဒီအဖြေလေးဆွဲမယ်တိုင်လေးတွေကိုယ်တိုင်ဆွဲမယ်ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်ရှင်